Okay ဒီကနေ့မှာမိတ်ဆွေတို့ကျွန်တော် array ကြောင်းနည်းနည်းတင်ပေးမယ်ဥပမာကျွန်တော် variable name ကိုမောင်မောင်လည်းဖြစ်တယ်အောင်အောင်လည်းဖြစ်တယ်လို့လာပြောလို့မရဘူးဘာဖြစ်လို့ပြောလို့မရဘူးလဲဒီမှာကြီးအမားနေပြီးစကြတယ်အိုးကျွန်တော်ပြိမ့်မိသွားလားအာဒီမှာစလာကြတဲ့အမားပြနေပြီးမှာနော်ဘာကြောင့်ပြောလို့မရဘူးလဲဆိုတော့ variable တွေကတန်ဖိုးတစ်ခုတည်းတာကိုလည်းအ assign လုပ်ခွင့်ရရှိတယ်ဥပမာတန်ဖိုးတစ်ခုလဲဆိုမောင်မောင်ဆိုလဲမောင်မောင်အောင်အောင်ဆိုလဲအောင်အောင်ပေါ့တန်ဖိုးတစ်ခုတည်းကလည်း assign လုပ်လို့အခွင့်ရှိရယ်မောင်မောင်အောင်အောင်ဖြစ်ပါလေလို့လာလုပ်လို့မရဘူးအဲ့တော့ကျွန်တော်တို့ကတစ်ခါတလေကြာရင် programming လိုအပ်ချက်အရာ variable တစ်ခုမှာတစ်ခုထပ်ပိုတော့တန်ဖိုးတွေတူလောင်ခြင်းတယ်တင်းစီခြင်းတယ်ဒါပေမဲ့ variable တဘောတဘောအရာတစ်ခုပဲကိုတင်းစီခွင့်ရှိရယ်တူလောင်ခွင့်ရှိရယ် assign လုပ်ခွင့်ရှိရယ်အတွက်ကြောင့်ကျွန်တော်တို့က variable ကိုမတုံးမနဲ့အဲ့အချိန်မှာ array ကိုတုံးတယ်အဲ့တော့ကျွန်တော်တို့မှာ array ဆိုပြီးတော့ names array ကိုတည်ဆောက်မယ် array တွေတိစောက်တဲ့အခါမှာ array ထဲမှာကျွန်တော်တန်ဖိုးတက်မှန်ရင်အရင်ကကျွန်တော် variable name မှာတန်ဖိုးတက်မှန်တော့အောင်မှာမောင်မောင်ပေါ့လေမောင်မောင်ဆိုတဲ့ variable ကို assign လုပ်ထားတယ် name ဆိုတဲ့ variable ထဲမှာမောင်မောင်ဆိုတဲ့တန်ဖိုးကို assign လုပ်ထားတယ် name ဆိုတဲ့ variable ထဲမှာအခုကျွန်တော် array ရေးကြည့်အောင် array ကတော့ကျွန်တော်တို့ကဒီမှာ array ဆိုတာတစ်ခုထက်ပိုတဲ့တန်ဖိုးတွေတူတော့မှာဟိုအမမောင်မောင်လည်းရှိရဲ့သူမှာအောင်အောင်လည်းရှိတယ်ရေးတဲ့ခါကျရင်မိတ်ဆွေတို့လိုလေးပဲ square bracket လေးနဲ့ပဲနော် square bracket လေးရေးလိုက်အဲထဲမှာမှကျွန်တော်တို့ကရှိကျင်တဲ့တန်ဖိုးတွေကိုရေးစာရတန်ဖိုးဆိုတော့ကျွန်တော်တို့တက်ဖယ်ကုန်တယ်ပြီးရင် comma ခန်းနောက်ထပ်အောင်အောင်ပြီးရင်ကျွန်တော်တို့ကဒီမှာလာပြီးတော့ထွန်းထွန်းကြိုက်တာပြီးလို့ရတယ် comma လေးတွေခန်းစာရတန်ဖိုးဖြစ်တဲ့ကြောင့်တက်ဖယ်ကုန်ခန်းလားကနတ်တန်ဖိုးလည်းပြီးလို့ရတယ်ကနတ်တန်ဖိုးပြီးတာဟုတ်တယ်မလား boolean တန်ဖိုး true လည်းပြီးလို့ရတယ် array ထဲမှာပြီးရင် semicolon လေးပိတ်လိုက်ပြီးရင်၎င်းဒါ array လေးဟုတ်ရနော်၎င်း array ကိုကျွန်တော် assign လုပ်ထားမယ်ဘာမှလဲဆိုတော့ variable ဖြစ်တယ် name string မှာမအပေါ်က name ရ s မပေါအောက်က name ရ s ပါတတိထားနော်အဲ့တော့အပေါ်ကကျတော့ကျွန်တော်တို့က variable ဒီကောင်ကကျတော့ array ဟုတ်ပြီနော်ဒီနှစ်ခုမတူဘူးဒီကောင်က variable တန်ဖိုးတစ်ခုတည်းတာလင် single value ကိုပဲ assign လုပ်လို့ရတယ်ဒီကောင်ကကျတော့ array multi mul ပြန်ပြန် multi value ကို assign လုပ်ခွင့်ရှိတယ်ဟုတ်ပြီနော်အဲ့တော့ပုံစံတရားလို့ကျွန်တော်တို့ကအဲ့ array of variable ကိုအဖြေထုတ်ကြည့်အောင်အဲ့တော့ console.log ဆိုပြီးကျွန်တော် name ကိုအဖြေထုတ်မယ်အောက်မှာမောင်မောင်ထွက်လာမိတ်ဆွေတို့တွေ့နေမယ်ဟုတ်ပြီနော်အခုကျွန်တော်နောက်တစ်ခေါက်ကတော့ console.log ဆိုပြီးတော့ name string ကိုအဖြေထုတ်မယ် name မှာ aspire အတွက်ကြောင့်ဒီမှာကြီးလိုက်တော့၅ခုပါတယ်တန်ဖိုးတွေဟုတ်တယ်မလားမောင်မောင်အောင်အောင်ထွန်းထွန်း20 true ပဲတော့ပါရနော်တော်ပုံစံရှင်းအောင်ထုတ်လို့လည်းရတယ် console.log လို့မိတ်ဆွေတို့မထုတ်ပဲနဲ့ console cosy.tabin tabak ဆိုပြီးတော့ကျွန်တော်တို့ရဲ့ name string ကိုဖြည့်လာထုတ်လို့ရတယ်ကျွန်တော်မှာစေးလိုက်မယ်မင်းတို့ table လေးနဲ့ဖြည့်ထုတ်ရမယ်ဆိုတွေ့လားဟုတ်ပြီနော် array တွေကိုခေါ်တုံးတဲ့အခါမှာ၎င်း array တွေရဲ့ index number နဲ့ခေါ်တုံးတယ်ဥပမာကျွန်တော်တို့ကဒီမှာဒီကောင် variable ကိုခဏဖြတ်ထားလိုက်တော့ကျွန်တော်တို့ variable နဲ့ array ရဲ့ quota ချက်ကိုသိသွားပြီ variable ကတန်ဖိုးတစ်ခုပဲ holding လုပ်နိုင်တယ် assign လုပ်နိုင်တယ် arrays တွေကတော့တစ်ခုထပ်ပိုတဲ့တန်ဖိုးတွေတစ်ခုရောတစ်ခုထပ်ပိုတဲ့တန်ဖိုးတွေအားလုံးရော assign လုပ်နိုင်တယ်။ဒါပေမဲ့ array variable တော့ကျွန်တော်ကလွယ်တယ်ဗျာ name ကိုအဖြေထုတ်မယ်ဆို name လို့ထုတ်လိုက်အောင်လုပ်မယ်။အခုကျွန်တော် array ကတော့ပြဿနာရှိတယ်။ဆိုကြပါစို့ကျွန်တော်ကမောင်မောင်အဖြေထုတ်ချင်တယ်ဆိုဘယ်လိုအဖြေထုတ်မလဲ။အခုဒီမှာအားလုံးကိုအဖြေထုတ်တာတော့ console.table ဆိုပြီးထုတ်လို့ရတယ်။မောင်မောင်တယောက်တည်းကိုကျွန်တော်တို့အဖြေထုတ်ချင်တယ်။အဲ့ဒီဘယ်တွေရလဲ။ကျွန်တော်ရဲ့ arrays ထဲကမှဟုတ်ပါနော်။ names ဆိုတဲ့ variable နဲ့ assign လုပ်ထားတယ်။ဟောဒီ array ကြီးထဲကမှ square bracket ကနေရတဲ့ array တွေကမှမောင်မောင်ပဲယူပြီးအဖြေထုတ်ချင်တယ်ဆိုရင်ကျွန်တော်တို့က index number ကိုတုံးပြီးအဖြေထုတ်ရတယ်အဲ့တော့မောင်မောင်က index number နဲ့တွက်မယ်ဆိုမိတ်ဆွေတို့ဒီမှာကြည့်လိုက်အဲ့ဒီမောင်မောင်က index number အနေနဲ့ကြည့်မယ်ဆိုရင် 0 တဲ့ index ကတော်မလားမောင်မောင်က index 0မှာဟုတ်ပြီနော်ဒီအောင်အောင်က index အနေနဲ့ကြည့်မယ်ဆိုအောင်အောင်က index 1မှာထွန်းထွန်းက index အနေနဲ့ကြည့်မယ်ဆိုထွန်းထွန်းက index 2မှာတစ်စီတက်သွားတာပဲ0ကစားတယ်မောင်မောင်က0အောင်အောင်က1ထွန်းထွန်းက2 20 and 3 true or false ဒီလား true or false နေရာမှာဟုတ်ပြီနော်အခုကျွန်တော်တို့လိုချင်တာကမောင်မောင်အဲ့တော့မောင်မောင်လို့ခေါ်ကြရမလို့ကျွန်တော်တို့က names array ထဲကမှာပြီးတော့ square bracket လေးနဲ့ index number ဘယ်လောက်လဲမောင်မောင်ရဲ့ index number က0ဖြစ်တဲ့ကြောင့်ကျွန်တော်က0 index လာပါဆိုပြီးအဖြေထုတ်ပြီး control s စီးလိုက်အဲ့တော့မိတ်ဆွေတို့မှာကြည့်လိုက်မောင်မောင်လာတွေ့မလားဟုတ်ပြီနော်အခုကျွန်တော်အောင်အောင်ထုတ်ချင်ရောအတူတူပဲကျွန်တော်က names array ထဲကမှ square bracket လေးနဲ့အောင်အောင်က1မှာရှိတဲ့အတွက်ကြောင့် index 1မှာရှိတဲ့ကြောင့် index number 1ကိုဖြည့်ထုတ်မယ်လို့ဟုတ်ပြီနော်အဲဒါမိတ်ဆွေတို့တည်သွားပြီဒီဟာလေးကဒီ square bracket ထဲမှာဘာကိုထည့်ရအောင် index number တွေကိုထည့်ရတာအောက်မှာကြည့်ရမှာ index number 0 1 2 3 4 4က true ကို holding လုပ်ထားတယ်3က20ကို holding လုပ်ထားတယ်2က true true အဲ့ဒီ index number လေးတွေက0 1 2 3 4ဆိုပြီးတွားနေမှာ
ဟုတ်ပြီနော်အဲ့ဒီ index နံပါတ်လေးနဲ့ခေါ်တဲ့အခါဒီ square bracket ထဲမှာလိုချင်တဲ့ element ရဲ့ index လေးကိုထည့်ပေးလိုက် index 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 ဟုတ်ပြီနော်အဲကျွန်တော်လိုချင်တဲ့ element မောင်မောင် element အဲ့ဒါဆို index block ထည့်ရမယ်မောင်မောင်ရဲ့ index နံပါတ်0အဲ့ဒီ array မှာရှိနေတဲ့မောင်မောင်ရဲ့အမှတ်စဉ်ပေါ့ဗျာ index နံပါတ်0ဒီ array name ဆိုတဲ့ array မှာရှိနေအောင်အောင်ရဲ့ index နံပါတ်1ဟုတ်မလားအဲ့တော့အောင်ထုတ်ချင်ဒီမှာ1လေးလာထည့်ပေးပေါ့ထွန်းထွန်းကိုထုတ်ချင်ဟောဒီ index number မှာထွန်းထွန်းရဲ့ index number ဖြစ်တဲ့2ကိုထည့်ပေး။ဘာကြောင့်လဲ?မောင်မောင်က0အောင်အောင်1ထွန်းထွန်းက2ဖြစ်နေလို့အဲ့တော့တက်ဆိုင်က element လေးတွေဒါလေးတွေကိုကျွန်တော်တစ်ခုချင်းစီကို element တစ်ခုစီလို့ခေါ်တယ်။အဲ့တော့ name ဆိုတဲ့ array ထဲမှာ element ဘယ်နှစ်ခုပါလဲဆိုမောင်မောင်ဆိုတဲ့ element 1အောင်ဆိုတဲ့ element 2ထွန်းထွန်းဆိုတဲ့ element 3 20ဆိုတဲ့ element 4 or 4 true ဆိုတဲ့ element 5 5ခုပါတယ် element အနေနဲ့ရေးတွက်မယ်ဆိုတော့5ခု index number အရင်နဲ့ရေးတွက်မယ်ဆိုတော့4ခုပဲဘာကြောင့်4ခုဖြစ်တော့အောင်0ကစရေးရတာမဟုတ်လို့0 1 2 3 4 5ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီတစ်ခုချင်းစီကို element လို့ခေါ်တယ် element လေးကိုဖြည့်ထုတ်လို့ရတယ်ဒီ array မှာပါတဲ့ element ဘယ်နှခုရှိလဲလို့ကျွန်တော်တွက်ချင်အမြင်နဲ့တွက်ရင်တော့လွယ်တာပေါ့1 2 3 4 5ခုပေါ့အဲ့မဲ့ကျွန်တော်အမြင်ဒီလိုတွက်လို့ရတာ .alien gt ဟုတ် alien gt land လို့ခေါ်လာအဲ့ဒါဆို5ခုပါတွက်ပေးနေတွက်မလားဟုတ်နော် index number အရာဆိုဘယ်လောက်အထိပဲတွားမလဲ4အထိပဲတွားရတွက်မလားဘာကြောင့်လဲ index က0ကစာရေးတာ element count က1ကစာရေးတာနော်မတူโอเคပါဒါကတော့ကျွန်တော်တို့ array တွေကိုခေါ်တုံးတာ array မှာကျွန်တော်တို့ကဒီလို dimension တစ်ခုတည်းမဟုတ်ဘူးဒီထက်ပိုရှုပ်တဲ့ array လည်းရှိသေးတယ်ဥပမာဆိုကြပါဆိုကျွန်တော်တို့ကဒီ array ထဲမှာ element နောက်ထပ် array နှစ်ခုထပ်ပါဟုတ်ပြီနော်ဒီ array ထဲမှာ array နောက်ထပ်တစ်ခု array နောက်ထပ်တစ်ခု array ပေါင်းနှစ်ခုထပ်ပါဟုတ်ပြီနော်ကြည့်လိုက် name ဆိုတဲ့ array ထဲမှာနောက်ထပ် array နှစ်ခုထပ်ပါတယ်ဟုတ်ပြီနော်အဲ့ဒါဆို0 array ဒီမှာကျွန်တော်တို့ကြည့်လိုက်ဒီမှာ1 2 3ထည့်မယ်ပေါ့နော်ဒီမှာကကြတော့4 5 6 10ဟုတ်ပြီနော်အဲ့တော့ name ဆိုတဲ့ဒီအပြင်က curly bracket name ဆိုတဲ့အဲ့ဒီအပြင်က curly bracket အဖွင့်ဒီအပိတ်အဲ့အပိတ်အဖွင့်အပိတ်ဖြစ်တဲ့ array ထဲမှာအဲ့တော့နောက်ထပ်တန်ဖိုးနှစ်ခုပါတယ်1 2 3ကို hold in လောက်ထားတဲ့ကောင်ရယ်6 6ကိုထည့်ထားတဲ့ကောင်ရယ် array အခန်းနှစ်ခုထပ်ပါတယ်ဟုတ်နော်ဒီလိုကျွန်တော်တို့ container တွေမှာဆိုအခန်းအကြီးထဲမှာနောက်ထပ်အခန်းနှစ်ခုထပ်ပါတယ်အဲ့နှစ်အခန်းနှစ်ခုကလည်း array တွေပဲအဲ့တော့ကြည့်လိုက်ရင်ကျွန်တော်ကarray အကြီးထဲမှာarray နှစ်ခုထပ်ပါတယ်ဟုတ်ပြီနော်အဲ့ array နှစ်ခုကိုကျွန်တော် index number အနေနဲ့ကြည့်မယ်ဆိုဒီ name array ရဲ့ index number 0က1 2 3ပါတယ် array ဒီ names array ရဲ့ index number 1က4 5 6ပါတယ် array ဟုတ်ပြီနော်အဲ့တော့ကျွန်တော်မှအဖြေထုတ်ပြရမယ်ဆိုလို့ names array ရဲ့ index number 0လာခဲ့ပါဆိုရင်1 2 3ပါတယ် array လာလိမ့်မယ်မှကြည့်လိုက် 1 2 3ပါတယ် array ဟုတ်ပြီနော်အကိန်းက name array c ရဲ့ index number 1လာခဲ့ပါလို့ကျွန်တော်ပြော1လာဟုတ်ပါဖြစ်တော့1လာခဲ့ပါလို့ကျွန်တော်ကပြောခဲ့မယ်ဆိုရင်အဲ့ဒီ4 5 6ပါတယ်ဒုတိယကောင်လာတယ်ဘာကြောင့်လဲ0ကအပေါ်ကောင်1ကဒီကောင်ဟုတ်ပြီနော်အဲ့တော့1လာခဲ့ပါဆိုရင်ဒီ array ရပြီ4 5 6ပါတဲ့ array ရပြီဟုတ်ပြီနော်အဲ့တော့6ကိုပဲအဖြေထုတ်ချင်တယ်ဆိုရင် names array ကြီးရဲ့1 index ဖြစ်တဲ့ဒီကောင်ရဲ့အထက်ကမှ0 1 2ဖြစ်တဲ့6ကိုထုတ်မှာဟုတ်တယ်မလားအဲ့တော့ဒီမှာ2ဖြစ်တဲ့6ကိုထုတ်မှာအဲ့တော့မိတ်ဆွေတို့ကဒီမှာလာကြည့်လိုက်တာ ਨੇ အားလုံး6ကိုအဖြေတွေ့ရလိမ့်မယ်ဘယ်လိုလို့တွေ့ရတာလဲကျွန်တော်ပြန်ကြည့်မယ် names array ကြီးရဲ့ပထမ element ကပထမ index က1အဲ့တော့ names array ကြီးထဲမှာနှစ်ကောင်ရှိရဒီကောင်က0ဒီကောင်က1ကျွန်တော်ကဘာယူလိုက်တာအောင်1ကိုယူလိုက်တယ်ယူပြီးတော့ကျွန်တော်တို့ကအဲ့ဒီရလာတဲ့1ဆိုတဲ့ဒီ array တွေကမှ4 5 6ပါတဲ့ array တွေကမှနံပါတ်1ကိုလှမ်းယူရတယ်နံပါတ်1ဆိုပြန်ကြည့်လိုက်4 5 6မှာ4က index 0 index အနေနဲ့ကျင်5က index 1 6က index 2အဲ့တော့ကျွန်တော်တို့ကဒီ names array ရဲ့နံပါတ်1 index မှာရှိတော့နံပါတ်1တန်ဖိုး index ကတန်ဖိုးလာဆိုတော့ name set ပထမ index 1 index က4 5 6ပါတဲ့ကောင်၎င်း4 5 6ထဲမှာ2 index ဆိုတော့4က0 5က1 6က2ဆိုတော့2ကိုအဖြေထုတ်ပြီးွား6ကိုအဖြေထုတ်ပါတယ်နော်အဲ့ဒါမိတ်ဆွေကအကယ်များဒီ2လေးကိုပဲအဖြေထုတ်ချင်တယ်ဆိုရင်အဲ့ဒီ2ပါတဲ့ array ကအဲ့ဒီ name အနေနဲ့ကြည့်ရင် index ဘယ်လောက်လဲ0ဟုတ်တယ်မလားပြီးမှဒီ2အဲ0ဆိုရင်ဘာရလာပြီလဲကျွန်တော်ပထမအဦးဆုံးတန်ဖိုးဖြစ်တဲ့ဒီ array ရလာပြီပြီးမှကျွန်တော်၎င်း array ဒါဒီအုပ်စုကဒီ array ရလာတာရလာတဲ့အဲမှာကျွန်တော်ကဒီ number 1 index ကိုယူမယ်ဆိုတော့1 index ကဘယ်လိုလဲဒီကောင်က0ဒီကောင်က1ဒီကောင်က
2ဒီ2 index က3ပေါ့အဲ့ဒါတို့မဲ့ဒီမဲ့လက်အဖြေက3ကိုပြပေးတယ်ဟုတ်ပြီနော်အဲ့တော့ array ရဲ့ element တွေအဲ့တိုင်းပဲ8ထပ်ပိုးရှုပ်လဲလွယ်လွယ်လေးပဲကျွန်တော်တို့ပိုးရှုပ်အောင်မဲ့ဆွေးလို့လုံးပြအောင်မဲ့ဘလောက်လွယ်လဲကျွန်တော်ပြပေးမယ်ဒီမှာနောက်ထပ်အခန်းတစ်ခုထပ်ထည့်ပြန်ပြီဒီထဲမှာကျတော့ကျွန်တော်တို့က6 on sorry ခွန်6 6ထည့်ထားမယ်ဟုတ်ပြီနော်အဲ့လိုကျွန်တော်ဒီ6ကိုအဖြေထုတ်ချင်တယ်ဆိုရင်6ကိုအရင်မတွေးနဲ့အောင်ကျွန်တော်တို့ရဲ့ array နာမည်ဖားရလဲ names hey name array ထဲမှာမှာcontrol s ဟုတ်ပြီနော်အဟဟို yeah okay အဲ့တော့ကျွန်တော်တို့ရဲ့ name arrays တဲမှာမှာ element နှစ်ခုပဲပါတယ်တစ်ခုနှစ်ခုအခုကျွန်တော်ကပထမ element ကိုအလုံးလုံးချင်တာပထမ element တွေကဒီ code ကိုထုတ်ချင်တာဟုတ်တယ်မလားအဲ့တော့ပထမ element ဆိုတော့ names array ကြီးရဲ့ပထမ element ဆိုတော့ 0 index ပေါ့ဟုတ်တယ်မလား0 index အဲ့ဒါဘယ်ကောင်ရလာပြီလဲဒီကောင်ရလာပြီအဲ့ကောင်တွေကမှကျွန်တော်တို့က1ရယ်2ရယ်ပြီးတော့မှနောက်ထပ် array တစ်ခုရယ်ရှိတယ်ဟုတ်ရနော်အဲ့တစ်က index 0တစ်က index 1ဟဲ့တောက်ထက် array တကူက index 2အဲ့တော့ကျွန်တော်တို့က၎င်းထဲမှာ index 2ကိုယူပါမယ်လို့ပြောလိုက်မယ်ဟုတ်ပြီနော်စေလိုက် 0 array ရဲ့ name မှာကျွန်တော် all မှာ ambiguous name လေ name မှာကျွန်တော် 0 array ရဲ့ index number 2ကိုယူလိုက်တော့ဒီခွန်6ကိုပါတဲ့ကောင်ကြာလာတယ်အဲဒီမှာကျွန်တော်6ကိုအဖြေထုတ်ခြင်းနဲ့ဆိုရင်နောက်တစ်ခါလေး bracket တစ်ခုနဲ့၎င်းတွေကမှ index number 2ကိုအဖြေထုတ်ပေါ့နော်6ကဘာမှရှိအောင် index number 2မှာရှိတာအဲ့ဒါပဲ array อ่ะ array ဆိုတာဘလောက်ရှုပ်ရှုပ် multi dimension လား single dimension လားတို့မဟုတ်မေးဆို2 dimension လား3 dimension လား10 dimension လား100 dimension လားဒီလိုပဲကျွန်တော်တွက်သွားအောင်ပါပဲဟုတ်နော်အဲ့တော့ပြန်စဉ်းစားမယ်ဆိုတော့ဒီ6ကိုအဖြေထုတ်ခြင်းနဲ့6က array ထဲမှာရှိတယ်ဟုတ်နော်သူရဲ့2ကိုအုပ်ထားတာကအဲ့ဒီ array အကြီးအဲ့ဒီ array အကြီးရမှာ index number အနေနဲ့ကြည့်ရင်ဒီကောင်1က0 2က1ဒီဘက်ကခွန်6ကိုပါတဲ့ array လေးက3ဟုတ်မလားအော် sorry index နဲ့ကြည့်မယ်ဆို1က0 2က1ဒီခွန်6ကိုပါတဲ့ကောင်က2 index number အဲ့တော့မှ2လို့ဟော2 index number clear ကောင်ဟုတ်မလားအဲ့ဒီမှာဒီခွန်6ကိုတွေကနောက်ဆုံးကောင်ယူခြင်းတဲ့အတွက်ကြောင့်ခွန်က0 index 6က1 index 9က2 index ဖြစ်တဲ့အတွက်ကြောင့်မှ2ကိုလှန်ယူထားတာဟုတ်လားအဲ့တော့ဒီ names ရဲ့ပထမ array ကိုယူမှန်မှန်တည်အောင်လို့ပထမ array က index 0ရပြီနော်အဲ့ဒါပဲကျွန်တော်ကအဲ့ဒါကိုမိတ်ဆွေတို့သဘောပေါက်အောင်လို့ line သဘောပေါက်အောင်အရင်လွယ်သွားပြီအရင်လည်လာကောင်းသွားပြီဟုတ်ပြီနော်ပြီးတော့ array တွေကိုကျွန်တော်အဖြေထုတ်ရင်ဒီမှာ table နဲ့ထုတ်တာမိတ်ဆွေတွေ့လား table နဲ့ဆိုကျွန်တော်ဒီ table လေးပြပေးတယ်နော်ပို့ပြီးစိတ်ဝင်စားဖို့ကောင်းတယ်နောက်တစ်ခါမှတွေ့မယ်